မင်္ဂလာနေနဲ့ခင်ပါရှင်မြစီမတ်တဗီယိုစီစဉ်စတင်ပါပြီမြစီမတ်တဗီယိုစီစဉ်လေးကိုဝါရှန်ဒီစီမြို့ကနေရိုက်ကူးတင်ဆက်ပေးရပါမေကင်ပြောင်စုမှာကိုဗစ်-19ရောဂါကူးစက်မှုအရေးပေါ်ခြေနေပေကြောင်းမြစီမတ်တဗီယိုရုပ်သံစီစဉ်လေးကိုရိုက်ပုံစံပြောင်းပြီးတော့ထုတ်လွှင့်ပေးနေရဖြစ်ပါလိမ့်ရှင် ဒီမနေ့စီစဉ်နေမှာတော့ကဘာတလာခီးသွားစီစဉ်ကနေဘေကိုသွားကြမှာပါလေနောက်ပြီးတော့ပုံမှန်တင်ဆက်ပေးနေကြဒီနေ့ကအင်္ဂလိပ်စာစီစဉ်နဲ့နော်သစီရဲ့ဗီလော့စီစဉ်တွေကိုလည်းရှုစားရမှာဖြစ်ပါတယ်ရှင်မင်းစီမာတဗီယိုစီစဉ်ရဲ့အပတ်စဉ်ကဏ္ဍတွေကိုတင်ဆက်ပေးနေရပါအခုရင်ဆုံးတော့ကဘာတလာခီးသွားစီစဉ်ကိုတင်ဆက်ပေးခြင်းပါတယ် Belgium naga nao myaw bai ma ti shi de Bruges myo ko Venice of the North lo tin za ja ba de tu myaw ni bor ma a sa u re ko a le khit the ga ti saut tha de myo mho Venice ye bor myo ne hnai shin tin za da phit ba de gabya san san hla ba de myo phit lo Belgium ye sait ku yin jin sia a kaung song myo lo le pyo ja ba de ရှေးဟောင်းမြို့ဖြစ်ပေမဲ့ထူးခြားတဲ့ဆွဲဆောင်မှုတွေကြောင့်ဒီမြို့ကိုကဘာတဝမ်းကလာလေကြသူတစ်နှစ်ကို၈တန်းကျော်ရှိပါတယ်။သမိုင်းဝင်ပြည်သူကလက်ရာတွေဘာသာရေးဆိုင်ရာအမွေအနှစ်တွေကြောင့် Bruges မြို့ကိုကုလသမဂ္ဂ UNESCO ကကဘာအမွေအနှစ်မြို့အဖြစ်သတ်မှတ်ထားပါတယ်။၁၅ရာစုမှာဥရောပရဲ့အချမ်းသာဆုံးမြို့တစ်မြို့ဖြစ်ခဲ့တဲ့ Bruges မြို့ရဲ့ကျွဲဝမှုတွေကိုဒီကနေ့အထိမြင်တွေ့ရနိုင်ပါတယ်။ဒီမြို့ကိုလာလေသူတွေအနေနဲ့မြို့အလှကိုခံစားနိုင်ဖို့အကောင်းဆုံးနည်းတစ်ခုကတော့တူမြောင်တလျှောက်တင်မောစီဘီမြို့ကိုလှည့်ပတ်ကြည့်တာဖြစ်ပါတယ်အခုဆိုရင်ဒီကတို့တင်မောတွေကိုဒီဇယ်စီအစားလျှက်စစ်တင်မောတွေနဲ့အစားထိုးနေတာကြောင့်နာညိတက်တာတလို့လေလူညင်ညမ်းမှုကိုလည်းမဖြစ်စေတော့ပါဘူး No technology has changed and we have the first ဒီပညာတွေကပြောင်းလဲလာပြီဆိုတော့အခုဆိုရင်တူမြောင်ထဲမှာသိပ်ကောင်းတဲ့လျှက်စစ်ကတို့တင်မောတွေကိုစားသုံးနေကြပါပြီနှစ်လတစ်ကြိမ်တင်မောအဟောင်းတွေကိုလျှက်စစ်တင်မောအစ်စ်တွေနဲ့အစားထိုးတော့မှာမူနောက်၃နှစ်အတွင်းအားလုံးလျှက်စစ်ကတို့တင်မောတွေဖြစ်တော့မှာပါ Bruges မြို့တူမြောင်တွေထဲမှာဝန်ဆောင်မှုပေးနေတဲ့တင်မောလုပ်ငန်း၅ခုရှိပြီးတော့တစ်ခုစီမှာကတို့တင်မော၄စီးစီရှိတာမို့စုစုပေါင်းအစီး20လုံးကိုလျှက်စစ်အင်ဂျင်တွေနဲ့ပြောင်းဖို့လုပ်နေတာဖြစ်ပါတယ်အခုလိုတူမြောင်ထဲမှာကာဗွန်ဓာတ်ငွေ့မထုတ်လွှတ်အောင်ပြောင်းလဲနေရုံမကမြို့ထဲမှာမော်တော်ကားတွေသိပ်မမောင်းကြအောင်လဲကန့်သတ်ချက်တွေလှုပ်ထားပါတယ် Bruges is a bicycle city nearly 90% of the persons are owner or of one or two Bruges မြို့က7စီးရတဲ့မြို့ပါမြို့ကကိုယ်စားရခိုင်နှုန်းနီးပါးမှာ7တစ်စီးဒါမှမဟုတ်တစ်စီးမကပိုင်ရတဲ့ဆိုတော့ဒါတွေကိုအဆုံးချစီခြင်းပါတယ်လောလောဆယ်ကျောင်းသွားအလုပ်သွားရင်7စီးကြသူက40ရာခိုင်နှုန်း50ရာခိုင်နှုန်းကျော်ရှိပါတယ်မြို့ထဲမှာကားသုံးနာလျှော်ပြီး saving ပို့သုံးကြစီခြင်းပါတယ်မြို့ထဲမှာကားတွေနဲ့အောင်ပါကင်ကြေးကိုမြှင့်ထားတဲ့အပြင်ကုန်တင်ကားတွေအဝေးပြေးဘတ်စ်ကားတွေကိုမြို့ထဲကတမိုင်းဝင်နေရာတွေထဲမှာဝင်ရလို့တားမြစ်ထားပါတယ်21ရာစုရဲ့စိန်ခေါ်မှုတွေထဲမှာတစ်ခုပါနေတဲ့ကမ္ဘာရာသီဥတုပြောင်းလဲဖောက်ပြန်နေတဲ့ပြဿနာကိုဖြေရှင်းနိုင်ဖို့အတွက်ရှေးဟောင်းဘရုစ်မြို့ကစ조사နေတာပါဒါမှသာရှေးဟောင်းအမွေအနှစ်တွေမပြောက်ပြက်ဘဲရေရှည်ကံမြို့တစ်မြို့အဖြစ်တည်မြဲနေမှာဖြစ်တယ်ဆိုတာကိုမြို့ကံတွေကလည်းယုံကြည်ထားကြပါဗျ။အခုလိုသဘာဝပတ်ဝန်းကျင်ကိုထိမ့်သိမ့်တဲ့မြို့ဖြစ်အောင်စ조사နေတဲ့အပေါ်ဧည့်သည်တွေကလည်းသဘောကျကြပါဗျ။ Perfect. I think it's like now with all the environment it's you have to have တိတ်ကောင်းပါရဲ့။သဘာဝပတ်ဝန်းကျင်ထိမ့်သိဖို့လက်စစ်သင်္ဘောတွေကားတွေမြို့ထဲမှာပိုလိုအပ်ပါတယ်။ဟော်လမှာဆိုရင်လေလက်စစ်အင်ဂျင်တက်ထားတဲ့တင်မောမဟုတ်လို့ရှိရင်တင်မောမောင်းခွင့်မရှိလို့ကန့်သတ်ထားတဲ့ရေကန်တစ်ခုရှိပါတယ်။ Bruges မြို့ကစားတောက်ဆိုင်တော်တော်များများကလည်းသဘာဝပတ်ဝန်းကျင်ကိုမထိခိုက်စေမဲ့ရေရှည်ကန်လုပ်ငန်းမျိုးဖြစ်အောင်စ조사နေကြပါတယ်။ဒေသထွက်အသည့်အနှံတွေဟင်းသီးဟင်းရွက်တွေကိုပဲတုံးတဲ့စားတောက်ဆိုင်တွေလည်းမနှဲပါဘူး။အခုလိုရှေးဟောင်းအမွေအနှစ်တွေကိုထိမ့်သိမ်းထားတဲ့တစ်ချိန်ထဲမှာခင်းတဲ့အညီဖြစ်အောင်ဆောင်ရွက်နေတဲ့ရှေးဟောင်း Bruges မြို့စီကိုကမ္ဘာတဝန်းကကမ္ဘာလှည့်ခီးသည်တွေတင်မကအိမ်နီးချင်းဥရောပနိုင်ငံတွေကပါလာလည်နေကြတာပါ We're here because we wanted to go out for a weekend together. စနေတနေ့မနွေရုံးပိတ်ရက်ခီးထွက်ခြင်းနဲ့ဆိုပြီးဒီကိုလာခဲ့တာပါ။တမီးလေးတယောက်မွေးထားတာနှစ်နှစ်လောက်ရှိနေပြီမို့သူ့ကိုထားခဲ့ပြီးကျမတို့နှစ်ယောက်တည်းခီးထွက်ကြရအောင်ဆိုပြီးတော့ထွက်လာခဲ့တာပါ။ Belgium နိုင်ငံဟာကမ္ဘာမှာအကောင်းဆုံးချောကလက်တွေထွက်တယ်လို့ကြော်ကြားတဲ့နိုင်ငံဖြစ်ပါတယ်။ဒါကြောင့် Bruges မြို့မှာလည်းချောကလက်ဆိုင်တွေတန်းစီနေတဲ့လမ်းမှာဆိုရင်အရသာမျိုးစုံချောကလက်တွေကဧည့်သည်တွေကိုဆွဲဆောင်နေကြပါတယ်။ဒီမျိုးမှာချောကလက်ဆိုင်ပေါင်း60ကျော်ရှိတာမို့ချောကလက်တွေကိုအရသာခံစားကြည့်ရုံမကချောကလက်ဘယ်လိုလုပ်တယ်လဲဆိုတာကိုပါလေ့လာနိုင်ကြမှာပါ။ချောကလက်စားခြင်းလိုပဲဖြစ်ဖြစ်အလဲခက်ဘေးသူကလက်ရာတွေကိုလေ့လာခြင်းလိုပဲဖြစ်ဖြစ်
တူမြောင်းတွေပေါ်မှာစောက်ထားတဲ့အဆောက်အဦတွေကိုမြင်ဘူးကျင်လို့ပဲဖြစ်ဖြစ်ဘယ်လ်ဂျီယမ်နိုင်ငံအနောက်မြောက်ပိုင်းကဘရူးရှ်မြို့ကိုသွားမယ်ဆိုရင်စိတ်ကူးယဉ်ကျေးစရာလှပတဲ့မြို့ကြီးကစောင့်ကြနေမှာဖြစ်ပါတယ်ရှင်